ိုင်းနိုင်ငံမြောက်ပိုင်းကမြို့တော်ချင်းပိုင်းနဲ့ကီလိုမီတာ60နီးပါးကွာဝေးတဲ့နေရာမှာကမ္ဘာလှည့်ခီးသွားတွေကိုဆွဲဆောင်ရနေရာတစ်ခုဖြစ်တဲ့ဆင်စခန်းတွေရှိနေပါတယ်။မဲတိန်လိုအမည်ရတဲ့ဆင်စခန်းကြီးမှာဆင်စခန်းငယ်30နီးပါးလောက်ရှိပြီးစင်ကောင်ရေရာနဲ့ချီပြီးရှိနေတာပါ။မဲတိန်ဆင်စခန်းကစင်တွေကိုတာဝန်ယူထိမ့်သိမ်းစောင့်ရှောက်ရင်းစင်ဦးစီးဆိုတဲ့လုပ်ကိုလုပ်နေတဲ့သူတွေကတချို့ဟာမြန်မာနိုင်ငံသားတွေဖြစ်ကြပါတယ်။2021ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြင်းထန်လာတဲ့တော်လန်ခုခံစစ်နဲ့အတူမြန်မာနိုင်ငံနှက်မှာတိမ်းနဲ့ချီတဲ့နေရဲစွန့်ခွာစစ်ပေးဆောင်ရသူတွေလည်းရှိလာပါတယ်။အဲဒီလိုနေရဲစွန့်ခွာစစ်ဆောင်ရသူတွေထဲမှာကင်နီပြည်နယ်ကကိုတီးနိုတယောက်လည်းအပါအဝင်ဖြစ်ပါတယ်။ရိုင်ကောမြို့သားအသက်50ရွယ်ကိုတီနိုတယောက်ပြီးခဲ့တဲ့2023နိုဝင်ဘာလကဖြစ်ခဲ့တဲ့တေလေးလုံးစစ်စင်ရေးမှာထိုင်းနိုင်ငံဘက်ကိုစစ်ပေးရှောင်လာရတာပါ။တိုက်တိုက်ဆိုင်ဆိုင်ပဲမဲ့တိန်စင်စခန်းကစင်ဦးစီးကိုတီနိုကင်တွယ်ထိန်းချောင်းရတဲ့စင်နှကောင်ကလည်းမြန်မာပြည်ပွားကင်ပြည်နယ်သားတွေဖြစ်နေပါတယ်။မုံကိုရမုံကိုရဖေးကနှောဖေးပါလေမမမမဖေးမုံကိုရမုံဖေးမာနေမာနေဖိတ်မာနေဖိမာနေမာဝေမာဝေမင်းနိုင်ဖိရကျွန်တော်ထဲရတာဒီနကောဒီဒီစခန်းမှာတော့ဒီနကောကဆရာကြီးပဲအကြီးဆုံးလည်းဖြစ်အမိုက်ဆုံးလည်းဖြစ်ရိုင်းဆုံးလည်းဖြစ်ဘူးမမထဲရဘူးအဲကျွန်တော်ထိုင်းတာအရေးစုပ်ပြီးထိုင်းတာပေါ့အဲလိုမျိုးအလုံးမရှိတော့လှုပ်လှုပ်နေဆရာကိုနဲ့ရင်းနေတော့ကိုယ့်ကိုသူမရိုင်းတော့ထိုင်းနေကရင်နဲ့ကျွန်တော်ရောပြောတာသူထိုင်းတိတဲလူကထိုင်းလို့ပြောတာပေါ့ကျွန်တော်ဒီကင်ကအော်ဒီနကောကကင်ကနေလာတော့ကရေလို့ပို့နားလဲရရရရကိုတီနိုတို့မိသားစုက9ယောက်ရှိပါတယ်သူ့ရဲ့အမျိုးသမီးဖြစ်သူနဲ့ကလေးတချို့ကကင်နီပြည်နယ်ကစစ်ဆောင်စခန်းမှာအခုထိနေထိုင်နေဆဲဖြစ်ပြီးအငယ်ဆုံးသမီးဖြစ်သူကစစ်ဆောင်စာတင်ကြောင်းမှာသူငယ်တန်းတက်နေတာပါတက္ကသိုလ်တက်နေတဲ့သမီးတူနဲ့ဆယ်တန်းတက်နေတဲ့သမီးနောက်တူရဲ့အနာဂတ်ဒီဟာလဲဆက်အာနာတိမ့်မှုနဲ့အတူပျောက်ကွယ်သွားခဲ့ရတယ်လို့ကိုတီနိုကပြောပြပါတယ်။တနေ့လုံးတနေ့စားပုံစံကြီးပါပဲကိုရသလားရတာလေးကိုပဲကိုကဖဲ့ပြီးတော့မှ၃နောက်ပေါ့အတန်နဲ့ဆိုတော့ဟိုအေးဟိုမြတ်ပြီးပို့နေတော့စူးစားတယ်ဘာဖြစ်လဲနောက်မှကကလေးငယ်တွေလည်းရှိတော့ကလေးတွေကလည်းများတဲ့ချိန်ကျတော့ကိုယ့်ထက်အင်အားပုံများတာလေပစားပေါက်များတာပေါ့အဲ့ဒါပုံပြီးဦးစားပေးရတာပေါ့ကျွန်တော်ဒီမှာနေကျတော့ယောက်ျားလေးပဲဆိုပြီးမှဖြစ်လို့နေလို့ရတယ်စားတောက်လို့ရတာပေါ့အဲတတိယသမီးကကျတော့ဆယ်တန်းနဲ့ပဲနားလိုက်ရတယ်ဒီအနာတဲမှုကြောက်ပဲနောက်ခုပါလာတဲ့တားတယောက်လည်း9000နဲ့အဲ့လိုပဲနားလိုက်အခုပညာရေးတွေအများကြီးဟိုနောက်ဆက်တွေဖြစ်တာပေါ့အခက်အခဲဖြစ်တယ်ပေါ့အနာကတွဲလဲမျောလင်းချက်မရှိတော့သမီးငယ်ဆုံးအခုမှတူငယ်သားတဲ့တာအဲ့ဒါဆစ်ဆောင်မှပြတဲ့နေတာဟုတ်လို့ကျွန်တော်လည်းဒီကနေပဲရတဲ့လောက်ပဲထောက်ပတ်ပေးရတာပေါ့ဖေးပါလိုက်ဖေးပါလိုက်ဖေးဟောဖေးမဟုတ်ဘူးလေကရင်ပြည်ပြည်မှာလေယာလုပ်ငန်းလုပ်ခဲ့တဲ့ကိုတီနိုတယောက်မဲတိန်စင်စခန်းမှာတော့စင်ဦးစီးအနေနဲ့ပြောင်းလဲလုပ်ကင်နေရပါတယ်အနက်ရှင်နာကြီးကစကားစင်နေကိုတန်ရှင်းလို့ကဘာလက်ခီးသွားတွေကိုပြတာဆွဲဆောင်ရင်ညနေ၄နာရီမှာတော့သူ့အလုပ်သိမ်းပါတယ်အလုပ်ပင်ပန်းတာစားဝတ်နေရေးအတွက်ခက်ခဲတာတွေရှိနေပေမဲ့စစ်ဆောင်စခန်းမှာကြံခဲ့တဲ့သူ့ရဲ့သားသမီးတွေအတွက်တွေးပူရပြီးစိုးရင်စိတ်ကကိုတီနိုစီမှာအမြင်ရှိနေပါတယ်ဘာကြောင့်လဲဆိုတော့စစ်ဆောင်စခန်းနေစာတင်ကြောင်းနေပါမကြမ်းအာဏာသိမ်းစစ်တပ်ကဘုံကျဲတိုက်ခိုက်နေတာကြောင့်ဖြစ်ပါတယ်ဒီကရက်စက်တင်ဘာလဆန်းမှာပဲရှမ်းကင်နီနယ်စပ်ဖဲခုံမြို့နယ်ကစစ်ဆောင်စခန်းတစ်ခုကိုဘုံကျဲခဲ့တာကြောင့်အသက်70နှစ်ဝန်းကျင်ကလေးငယ်၄ဦး73နှစ်ဝန်းကျင်မိန်းကလေး3ဦးအပါအဝင်6ဦးထက်မနည်းသေဆုံးခဲ့ရပါတယ်။ပေါ်ကတော့နေတိုင်းဖြစ်တာပေါ့ကျွန်တော်ဒီမှာလာစပင်းဖြူလေးကိုခုဖြူလာပြီ။ဒါတွေ့လို့အဟုတ်ပြောတာနေတိုင်းရဲ့ကိုစိုးရင်စိတ်ရှိတယ်ဘာဖြစ်လဲဟိုကလီဘုံကျဲတာလဲအများကြီးစာတင်ကြောက်တွေဆေးရုံတွေဆိုတော့တော့ဖေဖော်ကလည်းကလေးကလည်းခုမှဒီစစ်ဆောင်မှာကြောင်းတဲ့တယ်စာတင်ကြောက်နေ့တိုင်းဆိုးရင်နေရတယ်တော့မြို့သူမြို့ဖြည့်တဲ့လူကလည်းသူငယ်မမှာအခုကစစ်ဆောင်ဆေးရုံမှာ
တလာကျော်ပြီတော့အဲ့ဆောက်နေရတယ်အဲ့ဒါလည်းဆူဆူရင်နေရတယ်ဆောက်နေရကျတော့ဒီကနေပဲစီပြီလိုပဲပို့ပေးတယ်ခါသေးသူများလူဒါနာတွေပါတော့ရှိတာပေါ့အဲ့လောက်ပဲဟောမှာလည်းဘာမှအလုပ်လုပ်လို့မရဘူးလေဟိုသူများတော်ရငါးပြီးမှလောက်တာတော့ရှိတယ်ဒါပေမဲ့ဘယ်လိုလာအောင်လဲမသိစားအောင်လားမစားအောင်လားမသိကိုတီနီလိုဌာနေကင်းနီပြည်နယ်မှာတော့အာရသိန်းစစ်တပ်ကိုခုခံတော်လှန်နေတာ၃နှစ်ကျော်ရှိခဲ့ပါပြီ။ကင်းနီတော်လှန်တပ်တွေကနယ်မြေများစုကိုထိမ့်သိမ်းထားသလိုပြည်နယ်မြို့တော်လွှမ်းကိုကိုလည်းလက်အတန်းကြားထိမ့်ထားနိုင်ခဲ့ပေမဲ့အခုတော့စစ်ကောင်စီကပြန်နေရာယူသွားခဲ့ပါတယ်။တစ်ဖက်မှာလည်းလူကြီး၄သိန်းနီးပါးရှိတဲ့ကင်းနီမှာ၃သိန်းနီးပါးကနေရစွန့်ကွာစစ်ပေးရှောင်နေရဆဲဖြစ်ပါတယ်။စစ်ပွဲတွေကြားမှာဘလို့တွေတွေ့ကြုံခဲ့ရတယ်လဲဆိုတာကိုကူတီနိုကအခုလိုပြောပြပါဗျ။ကိုတွေ့တော့ဒီမှာရောက်တော့သူကထိတ်ဆိုးမြင်တော့ဟိုပြောမလဲလူလှတော့တယ်လို့ပြောလို့ရတော့ပေါ့လူကွာတွားချင်လို့တွားလို့ရတယ်အလုပ်လုပ်ပြီးပြက်လာအေးဆေးနားလို့ရတယ်။ဟိုမှာကဒီနေ့လေပြာလာပြစ်မလဲဒီနေ့လည်းနေကြီးကြမလဲပေါ့ခုစစ်ဆောင်ရောက်သွားတဲ့အချိန်မှာကျတော့လေဘုဒ္ဓတခုပဲဟိုဆိုရင်ရတယ်လကောင်မနေတော့ဆိုလင်းနေကြီးတာတော့လနေကြီးတော့စိုးရင်ရတယ်ဘာဖြစ်လဲဆိုကျွန်တော်တို့လက်ကောင်မှာလနေကြီးကောင်းနေနေတယ်လေလင်းခွင်းနေနေတော့နေတိုင်းထုလိုက်အကြော်ကြော်ကြီးပဲမိုးပြေကိုပြက်လိုက်ဒီမော့ဆိုကိုပြက်လိုက်၆မိုင်ကိုပြက်လိုက်ကျွန်တော်တို့ကဂျီစာအောက်မှာနေရတာစပေးရှောင်းအောင်ကနေထိုင်းနိုင်ငံချင်းမိုင်မြို့နာကစင်စကန်တွေကိုမမျော်လင့်မဲ့ရွှေပြောင်းကလှုပ်လှုပ်ကန်ခဲ့တာကိုတီးနိုတယောက်တည်းတော့မဟုတ်ပါဘူးမဲ့တိန်စင်စကန်ကြီးကိုရွှေပြောင်းလာကြတဲ့ကင်းအင်းဒီမျိုးနယ်စုတွေအများအပြားရှိနေပါတယ်စင်စကန်ဒီမှာဆင်ဦးစီးအဖြစ်လုတ်ကင်ကြသလိုကြာရနေရတီးတီးမှာဝင်လုတ်ကင်တွေကစစ်ဆောင်စကန်ဒီမှာကြံနေခဲ့တဲ့မိသားစုတွေကိုတစ်ဖက်တစ်လမ်းကနေထောက်ပံ့ပေးနေကြသူတွေလည်းဖြစ်ပါတယ်မိသားစုနဲ့ခွဲခွာနေရပြီမဲ့ဆင်ဦးစီးအဖြစ်လုတ်ကင်ရတာချိန်ကြာလာတာနဲ့အမျှကိုတီနိုကတော့သူ့ရဲ့ဆင်တွေကိုတန်ရုံစင်တွင်နေခဲ့ပါပြီအိမ်နဲ့အတူဇနီးသားသမီးတွေကိုနေ့စဉ်သတိရနေတဲ့သူ့အဖို့အမြန်ဆုံးပြန်ဆုံတွေ့ကျင်တယ်လို့လည်းသူကပြောပြပါတယ်အမားတော့ဆင်ကတမကြီးလို့လာလားမလာလားမသိကိုကြည့်တဲ့ဆင်နေသူနေရာကြာလို့လားမသိဘူးရှိတယ်တောင်းစီရှိတယ်ကိုဒီနေ့လောက်လုံနာလိုက်ကြည့်ငါဆင်စာမစားမှာမလားရေမတော့အောင်မလားဆိုအဲ့မျိုးဆက်ရင်းမြဲရှိကောလာလာချောင်းရတယ်သူနဲ့ရင်းနေတော့ဆင်ကဘယ်လိုပြောလဲတောင်းစီကလူလိုပဲကြည့်တယ်ပြောစကားပြောစကားနားထောင်တဲ့အပိုင်းကိုအကျဲဆုံးပေါ့ပြောချင်တာတော့ကျွန်တော်မြန်မာပြည်မြန်မာအေးချမ်းပါစေပေါ့မိသားစုနဲ့လည်းအများဆုံးပြတ်ဆုံးချင်တယ်ဒါပါ